ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြို့ကြီးချက်အစီအစဉ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒီနေ့မှာတော့အလှပကိုနှစ်သက်မြန်လို့ကြားတဲ့ပရိသတ်များအတွက်အလှပနဲ့ပတ်သက်တဲ့အခမ်းအနားတစ်ခုအကြောင်းကိုရခုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်။ဒါကတော့ရှင်ရဲထုတ်ကမ္ဘာလီမိတက်ကနေတင်သွင်းဖြန့်ချီတဲ့ Open Cosmetic တွေကိုစတင်ပြီးတော့မှာဒီနေ့မှာဆယ်ပရိုမိုးရှင်းအနေနဲ့ပြုလုပ်ပေးနေတဲ့အခမ်းအနားပဲဖြစ်ပါတယ်။ဒါကတော့ရှင်ရဲထုတ်ကမ္ဘာလီမိတက်ကနေတင်သွင်းဖြန့်ချီတဲ့ Open Cosmetic တွေအကြောင်းကိုတည်တည်ချာချာလေးရှင်းပြပေးမယ့်အခမ်းအနားစီစဉ်ပဲဖြစ်ပါတယ်။အလားပါကိုနှစ်သက်မြန်လို့ကြားတဲ့သူတွေအားလုံးအတွက်ဒီကနေ့အခမ်းအနားကိုအခုလိုပဲပြပြဆုံဆုံးရိုက်ကူးတင်ဆက်ပေးပါရစေရှင်။ ပရိသတ်များရှင် Open Cosmetic and Skin Care ရဲ့အရောင်းမြင့်တင်ပွဲအခမ်းအနားကိုဆိုရင်တော့မြန်မာ Plaza ရဲ့ Promotion Area မှာကျင်းပပြုလုပ်ခဲ့တာဖြစ်ပြီးတရုတ်ဆောင်မျိုးဆက်နေကြောင်းတင်းနှံရှင်ရှီတို့နဲ့အတူဖိတ်ကြားထားသောအလှပကိုစိတ်ပါဝင်စားတဲ့ဧည့်သည်တော်များတက်ရောက်ခဲ့ကြပါတယ်။ Open Cosmetic and Skin Care ဆိုရင်တော့ဂျပန်နိုင်ငံရဲ့အရည်အသွေးမြင့်ထုတ်ကုန်ပစ္စည်းဖြစ်ပြီးမြို့သမီများအားလုံး၏အသားအရေနှာပစေခြင်းနဲ့အသားအရေအကျန်းမာခြင်းတို့ကိုဦးစားပေးထုတ်လုပ်ထားတာဖြစ်ပါတယ်။ဒီကနေ့ကျင်းပတဲ့အရောင်းမြင့်တင်ရဲ့အခမ်းအနားမှာဆိုရင်တော့အသားအရေကိုစွတ်စွတ်ပြပြနဲ့တောက်ပအနှပ်ပေါင်းထိမ့်သိမ့်ပေးနိုင်သော Illuminati နဲ့အသားအရေကိုနုပြိုလင်းလက်စေသည့် Film Juice Skin Care နှမျိုးကိုမိတ်ဆက်ရှင်လင်းခဲ့တာဖြစ်ပြီး အသားအရေကျန်းမာလှပမှုကိုစိတ်ပါဝင်စားကြတဲ့အမျိုးသမီများကလာရောက်လေ့လာဝင်ယူခဲ့ကြတာပဲဖြစ်ပါတယ်။ဒါပြင်လာရောက်လေ့လာဝင်ယူသောအမျိုးသမီများအားလုံးအတွက်အခမဲ့အသားအရေစစ်ဆေးပေးမှုများအပြင်အသားအရေနဲ့ကိုင်းသော Skin Care များကိုလည်းလက်ဆောင်အနေနဲ့ပေးရခဲ့တာပဲဖြစ်ပါတယ်ရှင်။ ဒီခုလိုအရည်အသွေးမြင့် Made in Japan Open Cosmetic and Skin Care ကိုမြန်မာနိုင်ငံကိုတင်သွင်းဖြန့်ချီဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးရှင်ရဲထုတ် company မှတာဝန်ရှိသူတအုပ်ကိုယခုလိုမိန့်ခဲ့ပါတယ်ရှင်။ကျွန်တော်ဒီပစ္စည်းကိုကျွန်တော်တို့ဂျပန်ကိုရောက်တဲ့အခါမှာပေါ့နော်ဂျပန်အမျိုးသမီးတော်တော်များများသူတို့ယာတီရုနဲ့ကိုက်နေတဲ့အလှကုန်ပစ္စည်းတို့သုံးဆွဲတဲ့ဆိုတဲ့အသိပညာကိုကျွန်တော်တို့ရခဲ့ပါတယ်။အဲအကြောင်းလဲကျွန်တော်တို့ကလေ့လာကြည့်တဲ့အခါမှာဆိုရင်ဒီ Open Cosmetic ဟာဆိုရင်မြန်မာပြည်ယာတီရုနဲ့ကိုက်နေတဲ့အလှကုန်ပစ္စည်းတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့မြန်မာပြည်အမျိုးသမီးတို့အတွက်အသားအရေလှပစေခြင်းနဲ့ရည်ရွယ်ချက်နဲ့တင်သွင်းခဲ့ခြင်းဖြစ်ပါတယ်။ဟုတ်ကဲ့ activity နေတဲ့ကျွန်တော်တို့စတင်ပြီးတော့တင်သွင်းခဲ့တဲ့2016ခုနှစ်ကတော့ကျွန်တော်တို့ဖွင့်ပွဲကိုပေါ့နော်ကျွန်တော်စတင်ပြီးတော့မိတ်ဆက်ပွဲကိုတော့ကျွန်တော် Novotel Hotel မှာလုပ်ခဲ့ပါတယ်။အဲပြီးတဲ့အခါမှာကျွန်တော်တို့ရဲ့ကိုပိုင်ဆလွန်လင်းကိုဟိုကဘာကြီးဖျားလမ်းမှာရှိတဲ့ဒီကိုပိုင်ဆလွန်လင်းမှာပေါ့ကျွန်တော်တို့ဆလွန်ဖွင့်ပွဲလေးလုပ်ခဲ့ပါတယ်။ လုတ်ခဲ့တယ်အခုခါတော့ဒါတော့ကျွန်တော်တို့ရဲ့ဒီဆေးပရိုမိုးရှင်းနဲ့မိတ်ဆက်ပွဲကတော့မြန်မာပလာဇာမှာလုပ်တာတော့ပထမဦးဆုံးအကြိမ်ပြုလုပ်ခြင်းဖြစ်ပါတယ်။အရင်နောက်မှာတော့အခမ်းအနားကိုတရားလာကြသောအနုပညာရှင်များနဲ့ဖိတ်ကြားထားသောဧည့်သည်တော်များမှာ Open Cosmetic and Skin Care ရဲ့အရောင်းမြင့်တင်ပွဲအခမ်းအနားကိုဖဲချုပ်ဖြတ်ဖွင့်လှစ်ပေးခဲ့ပါတယ်။ အစင်လာကြီးမားတဲ့ Open Cosmetic နဲ့ပတ်သက်ပြီးတာဝန်ရှိသူတအုပ်ရဲ့ပြောကြားချက်ကိုလည်းယခုလိုပဲကြားသိခဲ့ရပါတယ်ရှင်။日本から来ました Open 化粧品と言います。よろしくお願いします。ကျွန်တော်တို့ကတော့ဒီဂျပန်နေပြီးတော့စပြီးတော့ရောက်ရှိလာတဲ့ Open Cosmetic Project ပဲဖြစ်ပါတယ်။Open 化粧品は 日本の大阪で65年前に誕生しました。海外の方には去年から初めて進出しております。あ、ちなみに Open Cosmetic ဆိုတဲ့ဟာကတော့大阪နေပြီးတော့大阪မှာစပြီးတော့မွေးဖွားခဲ့တာဖြစ်ပါတယ်။ဒီလွန်ခဲ့တဲ့ 65 နှစ်ကျော်ကတည်းကဒီ大阪မှာကျွန်တော်တို့ရဲ့ဒီ project လေးကိုထုတ်လုပ်ပါတယ်။နောက်ကျွန်တော်တို့မနှစ်ကနေစပြီးတော့တခြားသောနိုင်ငံတွေမှာလည်းစတင်ဖြန့်ဖြူးခြင်းဆိုတဲ့အပိုင်းလေးကိုစတင်လုပ်ဆောင်ခဲ့ပါတယ်ခင်ဗျာ။
商品の方は、化粧品、健康食品、いろいろ取り揃えておりますが、特に化粧品の方は、滋賀県の自社工場で、国内生産をしております。哦，就那罗滴 cosmetic 所嘞下架咯，人家偏那滴咪说罗先，阿拉讲罗呗，就那罗哦，要联系来，都多人家嘞，就那罗也不识滴个，沙巴木阿对，古得查听听呗咩，西瓜都苦，阿你呢透露他撇巴嘞，滴阿拉都苦嘞，冇好偏呢，就只有把名称留俾嘞，罗得白撇巴嘞，咁样。販売網の方は国内で1200箇所の、自社で作りましたサロンで展開しております。ကုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ product တွေအားဆိုလို့ရှိရင်ဟို salon တော်တော်များများဆိုတဲ့ဟာကဂျပန်နိုင်ငံမှာရှိနေတဲ့ salon 1200ကျော်မှာကျွန်တော်တို့ရဲ့ open cosmetic တွေကိုဆက်လက်သုံးစွဲနေပြီဖြစ်ပါတယ်ခင်ဗျာ။ဟု今回ミャンマーでも、この、自社あのサロン展開を、していきたいと考えております。ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီမှာဆိုလို့ရှိရင် open cosmetic တခုရဲ့အတွက်ကိုဟို product ကိုဒီမှာတင်သွင်းသွားတာတခုရဲ့မဟုတ်ဘောเนาะ salon တွေကိုလည်းအတက်နိုင်ဆုံးမြောက်များစွာဖွင့်လွှင့်သွားဖို့ရည်ရထားပါတယ်ခင်ဗျာ celebrity အခမ်းအနားမှာဂျပန်နိုင်ငံမှာ beauty instructor က open cosmetic and skin care တို့ကိုအသုံးပြုပုံအစဉ်စစ်နဲ့အတူအသားရည်အတွက်ရရှိစေမယ့်ကောင်းကျိုးရလဒ်များနဲ့ပတ်သက်ပြီးသေစိတ်ရှင်းလင်းတင်ဆက်ပေးခဲ့ပါတယ方ではですね、今2つとありましたが、実は3つあのシリーズのブランドを用意しています。で1つ目はですね、あのフィールメイジュリバイティアというシリーズで、こちらはですね、皆さんのお肌 の、 この生まれ変わりをすごくあの調子よくあの正常に導いてくれるシリーズですので、非常にあのお肌が少しデリケートな方でもいいし、それからもっともっとお肌をよくいいコンディションに導きたいなっていう方にすごく適しているもので、お米の成分からね実はねできているものになります。でお米といえば私たちよく食べているものなんですけれども、すごく身近にある食材なんですが、それがお肌のコンディションをすごくよくターンオーバーを整えてくれるというものになります。が一つ。ကျွန်တော်တို့ဒီ cosmetic တွေရတဲ့ဟိုစပေါ့เนาะအခုလောလောဆယ်ဒီမှာတွေ့ရတဲ့ဟာကတော့ပဲရောင်နဲ့အစိမ့်ပဲပေါ့เนาะနှစ်ခုပဲတွေ့ရတယ်။ဒါပေမဲ့တကယ်ကျွန်တော်တို့ထုတ်တာက project က3ခုအဓိက main အနေနဲ့ထုတ်ထားပါတယ်။အဲ့ဒီထဲမှာမှာအခုထုတ်ထားတဲ့ဟာကတော့အခုငါပြောတဲ့ပဲရောင်လေးရဲ့အစိမ့်ရောင်လေးရဲ့ရှိရယ်။နောက်ပြီးွားတဲ့အခါကျတော့ကျွန်တော်တို့ရဲ့တကယ်ဒီ project ထဲမှာပါတဲ့ ingredients ပေါ့เนาะအဲ့ဟာပါလဲဆိုဆန်းနေပြီးတော့ထုတ်ထားတာပါ။ဟိုများသောအားဖြင့်တော့ဒီမှာဆိုလို့ရှိရင်အာရှနိုင်ငံဒီမှာဆိုလို့ရှိရင်တော်တော်များများဆန်ကိုသုံးဆွဲသူများတယ်၊ချက်မင်းစားကြတယ်။အဲ့ဒီဟာကအာဟာရအတွက်တည်းမဟုတ်ဘူး။မျက်နှာအတွက်၊သားရည်အတွက်လည်းသူအများကြီးပဲပံ့ပိုးကူညီထားတာရှိပါတယ်။ဒါကြောင့်မလို့ကျမတို့ရဲ့ product တွေကဒီဆန်ကိုအခြေခံပြီးထုတ်လုပ်ထားတဲ့ product တွေပဲဖြစ်ပါတယ်။ဒါက main ရဲ့အချက်တစ်ချက်တစ်ခုပါ။ဟုတ်။2つ目はですね、あのイルミティというシリーズになります。こちらはピンク色の容器に入ったシリーズになるんですけれども、こちらはですね、すごく自然の恵みから得た成分でできておりまして、皆さんのお肌の表面の乾燥をすごくあのしっかりと潤いで満たせてくれるし、また潤いをしっかりとお肌の中でキープできるようにしてくれる、そしてまた自らのお肌が潤いをこうグッと作り出せるようにすごくいいあのしっとりとしたお肌に導いてくれるシリーズになります。だからあの乾燥しているお肌の方には最適ですね。はい。おつまろりやれくなるのはぴょれてまそうろしんおさぼのအစိမ်းရောင်ဆိုလို့ရှိရင်သူကအစီပြန်တဲ့အသားရည်အတွက်ကို control လုပ်ပေးဖို့ဒါဆန်နဲ့ပြုတ်လုပ်ထားတယ်ပြီးွားတဲ့အခါကျတော့ဒီမျက်နှာအသားရည်ရဲ့အထဲထဲမှာညှစ်နေတဲ့ဟာတွေအကုန်လုံးကိုလည်းကျမတို့ကဒီပစ္စည်းလေးတုံးလိုက်ခြင်းအဖြစ်အညစ်အကြေးတွေပဲပြောက်သွားမယ်ပြီးွားတဲ့အခါကျလို့ရှိရင်မျက်နှာပို့ပြီးတော့ဟိုဝင်းပလာမယ်တောက်ပမယ်ဆိုတဲ့အပိုင်းလေးကိုရည်ရထားပါတယ်ဒီပဲရောင်ကကျတော့ဗာလဲဆိုလို့ရှိရင်တော့တကယ်ဟိုဘာဟိုဘယ်လိုပြောရမလဲ organic ဟိုတကယ်ဟို natural တဘာဝကနေဈာတဲ့ပစ္စည်းအလုံးစုပြီးတော့လောက်ထားတဲ့ဟာဖြစ်တဲ့အတွက်သူကတော့ဘာလို့ပို့ပြီးတော့အားသာလဲဆိုလို့ရှိရင် dry skin ဖြစ်တဲ့သူတွေပေါ့နော်အဲ့ဒီသူတွေနောက်ပြွားတဲ့ခါကျချို့အသားရည်ဆို sensation ရမ်းဖြစ်တဲ့အဲ့ sensation ဖြစ်တဲ့ skin တွေအတွက်ကိုလည်းကျမတို့ protect လုပ်ဖို့ကာကွယ်ပေးဖို့အတွက်ဒီပစ္စည်းလေးကိုထုတ်ထားဖြစ်ပါတယ်ပရိသတ်များရှင်
အသားရည်ထိမ့်သိမ့်ခြင်းအခန်းကဏ္ဍမှာဆိုရင်ကျန်းမာစွာထိမ့်သိမ့်ထားနိုင်ဖို့အတွက်အသားရည်ရဲ့ဇီဝကံမှဖြစ်ပေါ်မှုကိုညှိပေးနိုင်ဖို့အရေးကြီးပါတယ်အသားရည်ဟာနေ့စဉ်ပြောင်းလဲမှုများဖြစ်ပေါ်နေပြီးစနစ်တကျထိမ့်သိမ့်မှုပြုလုပ်မှသာတွေ့လက်ပတ်မှုကောင်းမွန်ပြီးငခုအသားနှူးညံ့စုပြေသောအသားရည်ကိုရရှိပန်းဆိုင်နိုင်မှာဖြစ်ပါတယ်ဒါကြောင့်အလားပါကိုမြင်လို့ရတဲ့ပရိသတ်များအားလုံးအတွက်ဒီနေ့ကျင်းပပြုလုပ်ခဲ့တဲ့ Opet Cosmetic and Skin Care အရောင်းမြင့်တင်ပွဲအခမ်းအနားမှအကြောင်းအရာများကိုပြဝေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။တရှိအားပေးနေကြတဲ့ပရိသတ်များအားလုံးလည်းလူပြိုလှပတဲ့အသားရည်ကိုထောင်ရပိုင်ဆိုင်နိုင်ပါစေကြောင်းဆုမွန်ကောင်းတောင်းရင်းနဲ့ဒီကနေ့အခမ်းအနားအစီအစဉ်ကနေနှုတ်ဆက်ပါရစေရှင်။